မင်္ဂလာပါချစ်တို့ရေရွှေချစ်သူချစ်တို့အားလုံးအတွက်သတင်းကောင်းလေးပေးချင်လို့ပါဟုတ်ပါတယ်မြန်မာနိုင်ငံမှာဆိုင်ခွင့်အများဆုံးနဲ့အအောင်မြင်ဆုံး brand တစ်ခုဖြစ်တဲ့လူတကာစွန့်မတ်တဲ့နိုင်ငံကျော်ဇွဲထက်ဆင်ရှင်နာဆိုင်ကြီးရဲ့ကိုးဆိုင်မြဆိုင်ခွဲကိုရန်ကုန်မြို့မဟာဗဟုလလမ်းပေါ်စကိုးလန်းနဲ့ဆေဝရလန်းကြားတွင်9ရက်စေလ2019နှစ်မှာစီကားတိုင်းမြေစွာဖွင့်လှစ်သွားမှာဖြစ်လို့အရောက်လန်းလာခဲ့ဖို့နှွေးထွေးစွာနဲ့ဖိတ်ခေါ်လိုက်ပါတယ်နော်မင်္ဂလာပါဗျာအားလုံးပဲမင်္ဂလာပါကဲသမီးပြောသမီးရအော်ဟုတ်အဲဒီနေ့ကရွှေကြီးရဲ့ဒီ Facebook ကပေါ့နော် commercial TVC လေးဖြစ်ပါတယ်အညီမရေပြီးတော့ model မင်းမြန်မာရေမိုင်းရေကိုရဲရေဒါစုံတာပေါ့အမှတ်တရညီမရေပထမဆုံး TVC လေးဖြစ်ပါတယ်လို့ဟုတ်အဲကျွန်တော်တို့ဒီနေ့ရိုက်တာတော့ရွှေကြီးမုံချုပ်ပေါ့နော်အဲဒီအတွက်ကိုကျွန်တော် online ပေါ့နော်နိုင်တယ်မင်းတို့ကစေပို့တွေရိုက်မယ်ကျွန်တော်တို့ရိုက်ဖြစ်တာကတော့အဘိုးစီလည်းကျွန်တော်တို့ဒီမရိုက်ခင်မှာကျွန်တော်တို့ဘလုံးခွဲမှာရေပြေးအလူဘလုံးခွဲမှာကျွန်တော်ရွှေကြီးကလည်းလာပြီးတော့လှူတာလှူတဲ့အချိန်မှာကျွန်တော်တို့လည်းမုံတုတ်လေးတွေကင်ပြီးတော့ကျွန်တော်တို့မတ်တရဓာတ်ပုံလေးရိုက်ရင်းနဲ့ရိုက်ရင်းနဲ့မှဒါအဲ့ဒါပြီးတော့မှဒါထပ်ပြီးတော့စီစဉ်ဖြစ်တာပေါ့နော်ဒီတော့ဘူးစီရစီစဉ်ပြီးတော့ကျွန်တော်တို့မဆိုးတို့နဲ့အခုလိုကျွန်တော်တို့ကြိုက်တဲ့ရွှေကြီးမုံချွတ်ကိုကျွန်တော်တို့ကရိုက်ရတဲ့အတွက်ကျွန်တော်လည်းပျော်တယ်ဝမ်းသာတယ်ကိုရပြောတာတော့ပြည့်စုံပါပြီသူပြောတာလည်းတော့ပြည့်စုံပြီဆိုတော့ဘာပဲပြည့်ရေဘာပဲပြည့်ဘာကြီးကလည်းဒီရွှေကြီးဘုံကျုပ်ကိုဟိုးငငယ်လေးတွေကစားလာခဲ့တာဆိုတော့အခုပြောင်းရင်တော့ဘုံကြီးရမယ်လို့တော့ပြောတယ်အရင်ပြောနေပါရဲ့ခလေးနှကောင်တက်ကောဖီလိုမီယူတက်ကောအဆင်ပြေတယ်ငငယ်လေးတွေကမကြီးစားတယ်ဒီဘုံကိုပထမဆုံးတွေ့ဦးတာဥကျော်ဟင်းစားတာပထမဆုံးတွေ့ဦးတာလွန်ခဲ့တဲ့နှစ်20လောက်ကကော်ဖီနဲ့တူပြီးစားနော်ဟောရမ်းစားလို့ဘာလဲခုနကကျွန်တော်ပြောတော့ဗျပစ္စည်းကောင်းတစ်ခုဆိုတာနှစ်ရှည်ကြာကြာခိုင်မြဲဖို့ဆိုတာအရေးအသွေးကောင်းမှုကနံပါတ်1ပဲလေအဲ့ဒါကိုစားသုံးကြည့်တဲ့လူတွေကကြိုက်လို့ဒါတကယ်ကိုခိုင်ခိုင်မမာနဲ့ဒီနေ့ချီရက်တည်နေတယ်လားဒါပြောကြကိုမလို့ပါဘူးအရန်ကောင်းပါတယ်အဲ့လိုပါပဲမိုင်းနောက်ထပ်နှစ်တည်းအများကြီးဟုတ်ကဲ့ဒီနေ့ခိုင်မြဲနေဦးမှာပါရွှေကြည်မှုချက်ကစိုင်းဒီလေအများကြီးဖွင့်နိုင်ပါလေလို့เนาะရန်ကုန်မှာစိုင်းခွဲတွေအများကြီးဖွင့်နိုင်ပါအားကြာเนาะပိုင်းချင်းကလေးတွေငငယ်လေးတွေရှိတယ် generation တွေပါ generation တွေပါဆွေတို့ဒီမန္တလေးမှာဆိုလဲဒါရွှေကြီးမုံချွတ်ကနာမည်ကြီးရဲအခုဆိုလဲရန်ကုန်မှာဒါထပ်ပြီးတော့တိုးချဲ့လာတယ်ဆိုတော့တကယ်ကိုဟိုရန်ကုန်ကစားသုံးသူတွေအတွက်လည်းပို့ပြီးတော့အဆင်ပြေတာပေါ့เนาะပြီးလို့ရှိရင်တကယ်ကို quality ကောင်းပြီးတော့မှချက်မိုင်နေလည်းညွတ်တယ်လူကြီးတွေလည်းတကယ်ကြိုက်ကြတယ်လူငယ်တွေဆိုလဲအဲ့လိုမုံချွတ်လေးတွေကြိုက်ကြတယ်ဟုတ်ကဲ့အားကြောင့်မလို့ဒီကြောင်ညာလေးကိုလည်းပထမဆုံးနေနဲ့ရိုက်ကူးကွင်းရတယ်အတွက်အရန်ကိုကုန်ယူမိပါတယ်လို့ဟုတ်ကဲ့ရှင်အခုအမတ်တရားဖြစ်တာလို့ညီမအကိုရဲနဲ့မာကြီးကိုထိုင်ကြတော့လာရမှာမဟုတ်ဘူးအဲဟုတ်တယ်အဲ့ဒါအမတ်တရားဖြစ်တာဟုတ်တယ်တကယ်ကဒါဗမာမြမယူရယဉ်ကျေးမှုရောမြမယူရဒလိစိတ်ရိုက်အကုန်လုံးပါတယ်ကြောင်ညာလေးဖြစ်တဲ့အတွက်ပို့ပြီးတော့ဒါအိုက်ရပြင်းရွှေကြီးမုတ်ကျွန်းနဲ့ကိုရဲကိုထိုင်ကြတော့ဟာလို့ကုန်းစင်းလားအပြင်းမမိုးပေးရမယ်တဲ့မမိုးပေးဖုံးကလုံးဝယ်ပြီးမှပြောတာကဲအပေးလိုက်တော့ကိုကြီးအဲ့ကျတော့အတော်ပဲဖြစ်သွားတာပေါ့နော်မိုက်ကွက်လည်းဝင်သွားတယ်ဦးစင်းတို့တကယ်ကိုပြောဖို့ကောင်းပါတယ်ဒီနေ့တကယ်ကိုပြောဖို့ကောင်းတယ်ကျွန်တော်တရင်ချွတ်အချိန်တိုင်ကြီးလေးမှာဒါလေးလို့ရတကယ်ကိုအမှတ်တရပဲနော်ကျွန်တော်လူကြီးသူမတွေကြတော့တဲ့ခါမှာပဲဖြစ်ဖြစ်ဒီရွှေကြီးမုတ်ချွတ်ကိုထဲကြတော့လူကြီးတွေပဲစားစားကလေးတွေပဲစားစားပေါ့နော်ရန်ကိုစားလို့ကောင်းတယ်အဲ့ဒီအတွက်လည်းကျွန်တော်တို့ဒီအချိန်မှာရဲ့အတွက်ကျွန်တော်လည်းဟိုပီတိဖြစ်တယ်ဝင်းတာတယ်နောက်တစ်ခုကကျွန်တော်တို့ကဒီခုနကမဆိုးဆိုတည်ပါတယ်ကျွန်တော်တို့ဒီလိုမျိုးမုံချွတ်ဆိုကိုကြီးအဲ့လိုစားတတ်တယ်အများတန်းစောင့်ထားတယ်ကော်ဖီကလည်းအများတန်းပါတော့အဲ့ဒါမျိုးတို့စားဟိုးဟိုးလေးစားတယ်တိတ်စားတာဘုံလေးတော့ချုံချုံဘီစကစ်မုံစားလို့ဘီစကစ်ဟိုတချီကတည်းကအဲ့ဒီကစားလာတာအခုအဖိုးကြီးဖြစ်လာပြီဆိုတော့အတော်ပဲပေါ့ဟိုချမင်းဟင်းစားရင်လည်းအဲ့လိုဖြူဖြူဖြဲဖြဲချုံချုံကက်ကက်တော်ဟင်းဒီကောင်ဟိုချူချော်လေးတွေပတ်မှုလာကြတယ်ပြီးတခြားတွေထည့်အာချိုးနေအကုန်လုံးအဲ့ဒီဘုံကျွတ်ဆိုလို့ရှိရင်လည်းချိုးတယ်လေတခြားကတ်တဲ့ဟာလေးပါလေရှိတော့အကွက်တိပဲအဲ့တော့ဒီအများတန်းဟိုအဆက်မပြတ်တော့ထည့်သွားကျင်တယ်လို့ရွှေကြီးကအဲ့ဒီအဆက်မပြတ်ဘူးလူတွေအဆက်မပြတ်ပို့ပါဘောကျွန်တော်တို့အခုလိုမျိုးပေါ့နော်ဒါဒီရွှေကြီးဘုံကျွတ်ဆိုတာကျွန်တော်တို့မရိုက်ခင်ကျွန်တော်တို့တွေဘာမှဟိုဒီလိုမျိုးချက်တန်းလာတဲ့ချက်မှာစားခဲ့ဘူးသားအောင်မြင်ဘူးသား
အောင်မြင်ပြီးသားပါအဲ့ဒါကိုကျွန်တော်တို့ကခုလိုမျိုးရဲ့ကူကွင်းရတဲ့အတွက်လည်းကျွန်တော်တို့ဝင်တာတယ်ဒီခုနပြောသားသူပစ္စည်းကကောင်းလို့အရေးသေးကောင်းလို့စားသုံးတဲ့သူတွေကဒီနေ့ဒီလက်ခံအားပေးနေတဲ့နှစ်ကတော်တော်များဟိုနှစ်ပေါင်း60လောက်ရှိပြီခိုင်မာပြီးတော့ရက်တည်တာပေါ့ဒီထဲမှာကလည်းအများကြီးအောင်မြင်နိုင်ပါစေစိုင်းဒီလည်းအများကြီးဖွင့်နိုင်ပါစေလို့လည်းဆုမွန်ကောင်းတောင်းပါတယ်ခင်ဗျာဆုမွန်ကောင်းတောင်းပါတယ်မိုင်းမောမဆုလို့တပိပဲပြောလိုက်တယ်ဗျာရွှေချင်းမုံချွဲဒီထက်မှကအောင်မြင်ပြီးတော့တကယ်ကိုအနေနဲ့အရေးရမှာရောင်းမလောက်အောင်လို့ကိုပစ္စည်းတွေလည်းအများကြီးပို့ရပါစေပြီးတော့ product အသစ်တွေလည်းအများကြီးထုတ်နိုင်ပါစေလို့ဆုတောင်းပေးပါရရှင်အရန်တယောင်းစင်ကြီးမဆုရသဘောကောင်းတယ်ဆိုစကောင်းတယ်ဟုတ်တယ်မိတို့မဆိုပါမိုင်းတို့တွေမှာသူမိတို့မဆိုသူကကိုညီတတ်တယ်အဲ့ကြောင့်လေသူဒီနေ့ဒီချိန်မှာဒီလိုဖြစ်လာပါ။အဲသူကဒါဆိုလို့ရှိရင်ဒါကြောင်ညာဟလားဒါ first လားဟုတ်ပါ first တော့လိုရှင်ဒီဇလန်းညိုက်တော့မှာလေ။အဲ့တော့အဲ့ရုပ်ရှင်ဒီဇလန်းညိုက်တဲ့ခါကကိုရလည်းအဖေပေါ့နော်။ဒါမာကြီးဆိုတော့အမပေါ့။အဲ့တော့အဲ့လိုလိုပါ။အမေလား။အော်ဟုတ်ပါ။ဟုတ်တယ်။ဟုတ်တယ်။နော်ဇလန်းတွေမှာလည်းထပ်ပြီးတော့ရုပ်ရှင်တွေမှာလည်းစုံကျင်ပါတယ်လို့။ဟုတ်တယ်။ဘာဖြစ်ဆိုအမမာကြီးကြအရန်ကိုချစ်တာ။ဟိုကြောက်လေကြောက်တယ်။ချစ်။ဖုန်းလုံးမဆက်ရင်ဖုန်းကစောက်စီရဖြစ်နေ။မဟုတ်ဘူးလေမာကြီးကဖုန်းမဆက်ရင်မာကြီးဂိမ်းဆိုတာနောက်ရှက်ဖြစ်မှာစလို့လေ။အဲ့တော့မိသွားပြီ။ဟဲ့။အာစူးခဲရသေးတယ်တခါခါမာကြီးဆိုအဟယ်လို။ဘာတော့တော်တော်မာကြီးအင်းညာနေဆုံးငေါ့ပြောနေတဆုံးပဲပြောပြီးတော့ငါ့ကိုစာပို့တာစာပို့တာမသိဘူးတဆုံးမဆိုဟင်းနေသဘောပါတယ်မာကြီးရဲ့။အရန်စိတ်ဆင်းရဲနေဆိုဟင်းနေဘာဖြစ်လဲ။ငါတအားကြီးစိတ်ကငါမပြောလည်းမပြောတော့ဘာဖြစ်လို့လဲမာကြီးရဲ့။ငါဂိမ်းနေတယ်အာရှုံးနေဘာလို့ဘာလို့ပြရမလဲမသိဘူး။ဘယ်ကမီးမဆက်ရတော့အခုပဲဆက်လိုက်တော့လုံးနေမာကြီးကဂိမ်းရှုံးနေအေးပါအဲ့ဒါဂိမ်းရှုံးလို့လို့ပါလို့အခုဖုန်းဆက်လို့ရှိရင်အမတ်ကမာကြီးကဂိမ်းနိုင်လားပြီးမှဂိမ်းနိုင်နေဆိုမှဆက်ပြောတာ Facebook မှာဆိုလို့ရှိရင်လည်းမာကြီးရဲ့ပုံလေးတွေနဲ့ဒါဂိမ်းထော်ထားတာတွေညားတယ်ဟုတ်တယ်မြင်တယ်အရင်မာကြီးဆရာကြီးနော်တကယ်ဆရာကြီးမာကြီးကဘာမှမမီဆော့ရတယ်မလည်းမဟုတ်တာတွေဟုတ်တယ်ဥပါတော်မစော့တတ်ဘူးဥပါဘလို့စော့တတ်မှာလဲမပြောပြဘူးတခါစော့တတ်ဘူးစော့တတ်ဘူးတပည့်ရောဆိုမစော့တတ်ဘူးဒါမှမာကြီးကတကယ်ဆရာကြီးဟုတ်လားကလေးတွေစော့တဲ့အလုပ်ကလေးတွေလေကိုကကလေးတွေကြမ်းပါပြောပြောဒါပေမဲ့မာကြီးတကယ်အဲ့ဒါတော့တကယ်ကျွမ်းသွားတာအဲ့လိုမျိုးတကယ်ကျွမ်းသွားကျွမ်းတော့အခုချိန်ဒီလက်ချက်မရောက်တာပေါ့ဟာစင်စားရတာလေဘလို့ထွက်ရမယ်ဘလို့တော်တာပေါ့အများရန် shut ဖြစ်နေတာအများရန် active and sharp active ပဲလုံးဝတကယ်သူ့မှာပင်မနေဆိုလည်းမရှိဘူးမိုက်ရတော့အားသဘောကျတယ်တကယ်ဘာဖြစ်လို့ဆိုအရန်လဲစိတ်ကောင်းတယ်အရန်လဲတင်ပေးတယ်ဘူးစီလို့ဆိုရင်ချစ်လဲချစ်တယ်ပြီးလို့ရှိရင်တကယ်ကိုဟိုတချို့ဆိုလို့ရှိရင်မိုက်ရမနာကြည့်လားလို့ထင်ကြမှာနော်တကယ်မဟုတ်အရန်ကိုတေးဝါတာမျက်နှာထားပဲတည်တာအရန်တေးဝါတာမိုက်ရအာကျွန်တော်တို့ကရုပ်ရှင်ရိုက်တာနည်းမနေတော့ဘူးညီမရှားရှားလာဒီမျက်နှာကြီးကတော့တိတော့သူတို့ကကိုမေတော့ကြည်လည်းမကြည်တော့အာကျခုနရိုက်တော့သူမဆက်ရဘူးကျွန်တော်တို့ဆက်တယ်ကျွန်တော်တို့ဖုန်းဆိုလို့ရှိရင်နေရန်ကင်တယ်လေဆိုတော့ကျွန်တော်တို့အကူကြီးဆရာကြီးဆိုတော့အဲ့ပေါ်လေသူပြောတာပေါ့နော်အာမကင်ပြည့်တယ်မပြန်ဆက်ပါဘူးအဲ့ကြောင့်ဆွေးရလည်းပြန်ဟုတ်တယ်ဟိုမကြီးကိုဆက်တဲ့လူမအားလုံးမကြီးကပြန်မကြီးဆက်လို့ဖုန်းမကင်ရင်မကြီးကိုစားလေးပို့မကြီးအားလေချိန်မှာမကြီးကြည့်မယ်ကြည့်မယ်အော်ဒီလူတူဆိုမကြီးစဉ်းပြန်ခေါ်ပါဘောပြန်ခေါ်တယ်နန်းဆက်တော့ကြီးခေါ်နေလို့လားနန်းဆက်တော့ခေါ်တော့ဖုန်းဆိုကြည့်ကိုမကြည့်တော့ဟုတ်တယ်ပါဆိုမအားဘူးလေ။အဲ့ဒါစားလေးပို့ထားမှာပြန်ခေါ်ပါလေ။အလုတ်လုတ်တဲ့ကိစ္စလေးရှိရမယ်။ဂိမ်းကစားနေတဲ့အချိန်မှာကြတော့ဘလို့သွားကြိုက်မလဲ။ဘယ်နဲ့ရက်စာလုံနေလဲမသိဘူး။ကြားတာကြီး။တပတ်လွှင့်မှာတည်းနဲ့အတွဲလိုက်ဇလန်းတွဲဇလန်းတွဲတည်းကိုအဲ့ဒီကြားနေငါနေ။ပြီးပြီနော်။ရွှေကြီးမုတ်ကြွက်ကနေဘယ်နဲ့ရောက်ကုန်မှလည်းမသိဘူး။မထော်။ဟိုင်းโอเคโอเคโอ้เลลาဖြစ်ပါတယ်ဒါနောက်ဆုံးပါတဲ့မဟုတ်အတူอยู่တယ်စိတ်ဓာတ်ကလည်းစိတ်ဘယ်လိုလဲစူတောင်းပေးပါဦးငါပြန်နေပါဦးအဲ့စူတောင်းပေးတဲ့နေအောင်ပြန်ရောက်သွားပါလို့ယုံကြည်တယ်ငါသူ့ကြောင့်ပြိနေတယ်အဲ့လဲနေတာအဲ့မှာပြိအဲ့ပြန်ရောက်သွားမယ်အပိတ်အပိတ်ဆိုအဲ့ဘယ်လိုစူတောင်းပေးဦးဟုတ်ပါအဲ့ဒါနောက်ဆုံးပါဟုတ်တယ်မလားမဟုတ်မိုင်းရောအကူရောတကယ်ကိုဒါကိုယ့်ကိုယ်ရေမရလို့ပဲအာကိုရယ်ပြီးလို့ရှိရင်ဒါပထမဆုံးလည်းဖြစ်တယ်ဆိုတော့ဒါပေမဲ့အကုန်လုံးကအကူကြီးပေးမှကြပါတယ်အဲ့အားလည်းအားကြရတယ်လေးလေးလေးစားချစ်လေချစ်ဟုတ်ဟုတ်ကဲ့ပါပြီးသွားပြီစကားလက်ဆောင်ကဒါပဲပြန်အဲစကားလက်ဆောင်ဖယ်အတွက်ပြောပါရွှေကြီးတို့ချစ်တဲ့ပြောပါလားဘူးဆွီအတွက်ကိုပြောပါလားပြောပါလားပိတ်တက်ကြီးအတွက်ချစ်ကြည့်ရပြပါလားအာနှစ်ပေါင်း60ရာနေနှစ်ပေါင်း600အလိုပြောလိုက်ဘူးဟုတ်ကဲ့ပါဒီနေ့ညီမတို့ရဲ့ဒါရှူတင်လေးကအရင်လက်ပြောဖို့ကောင်းပါတယ်ဘာလို့လဲစီစီလုံးလုံးလေးနဲ့ဒါရွှေချင်းမိသားစုနဲ့အတူအာဒီနေ့ပေါ့နော်တတိချုပ်ကိုဖျက်တမ်းရတဲ့အရင်ကိုချစ်စစ်ကြပါလေရပ်ယူနေတဲ့အချိန်ပါလေအာအဲ့ဒါကြမလို့ညီမတို့ကလည်းဝမ်းသာကိုယူမိပါတယ်လို့ဟုတ်အားလုံးကိုချစ်စစ်တင်ပါတယ်ရှင်ဟုတ်ကဲ့ချစ်စစ်တင်ပါတယ်ချူချူနေပြည်သက်တွေအားလုံးချမချသာလိုရင်ဆန္ဒပြပြီးတော့ရွှေချင်းမုန်းချက်တွေဝယ်စားပါစေကိုရဲလို့ပဲပြောပါတယ်တော်ပြီအဲဘယ်နှပိုင်းတော့ဟုတ်ပါပြီစတယ်ခမိုင်းညီမတို့အင်တာဗျူးလေးတာပထမဆုံးဖြစ်တော့လေအဲစောင့်ကြည့်ပေးကြပါဦးနဲ့ခင်ဗျပါတယ်တင်မရှိဘူး
မိုက်တင်နေဖွင့်မှာပဲโอเคပါကျေးဇူးပါရှင်ကျေးဇူးပါရှင်ကျေးဇူးပြည့်တက်ရလို့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်โอเค